MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်1989ခုနှစ်ဝါကောင်လဆ3ရက်ခရစ်နှစ်2019ခုနှစ်ဩဂုတ်လ5ရက်စနေနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ရှုစားကြမယ့်သတင်းတွေမှာဆိုရင်တော့ အစိုးရညဉ့်ညဉ့်ကော်မရှင်ရဲ့ယူအန်အက်စီတပ်ပေါင်းစုတွေ့ဆုံမဲ့အကြောင်းရန်ကုန်တိုင်းအတွင်းရေသက်ဆက်ရုံပေါင်း20ကျော်ကိုရက်ကန့်သက်မရှိပိတ်သိမ်းလိုက်တဲ့တဲ့ဆိုင်သတင်းနေတဲ့တူချားထူးကြတဲ့ပြည်သူတွေများကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။မန္တလေးမြို့ချမ်းမြသာစီမြို့နယ်ရှိသာသနာ2900ကျမယုံမှာ ဖွင့်ထားတဲ့အမျိုးသားရေလှုပ်ရှားသူဆိုသူတွေရဲ့ဆန္ဒပြတပိတ်စခန်းကိုဩဂုတ်လ9ရက်နေ့မနက်9:00မိနစ်မှာအင်အားသုံးဖယ်ရှားလိုက်ပါတယ်။ဩဂုတ်လ4ရက်နေ့ည09:00နာရီနောက်ဆုံးထားဖယ်ရှားပြီးဘူးမန္တလေးတိုင်းတန်ခါနယ်ကအဖွဲ့ကညွှန်ကြားထားတာကိုမလိုက်နာပဲတပိတ်စခန်းဆက်လက်ဖွင့်လှစ်နေတဲ့အတွက်အင်အားသုံးရှင်းလင်းလိုက်တာဖြစ်ပါတယ်။ရွှေတဂုံစီရီတော့အရှိတ်ဘက်မှ9:00ဖြန်
င်းအုပ်ချုပ်ခွင့်ရဒေသမန်းတုံမြို့နားမှာတမတော်ရိတ်ခါဖို့ရင်တန်းကိုတအားပလောင်ဖွဲ့ကတိုက်ခတ်တိုက်ခိုက်ခဲ့တယ်လို့မန်းတုံမြို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်နတ်မွေးရဲ့ပြောကြားချက်ကိုကိုးကားပြီးသတင်းထုတ်ပြန်ထားပါတယ်။အောက်လ၄ရက်မနက်ပိုင်းမှာဖြစ်ပွားခဲ့တာဖြစ်ပြီးတမတော်ကလည်းပြန်လည်တိုက်ခတ်တိုက်ခိုက်ခဲ့တယ်လို့ရေးသားဖော်ပြထားပါတယ်။မန်းတုံမြို့နယ်အတွင်းမှာမြမတမတော်တအောင်တက်ရှမ်းပြည်နယ်တောင်ပိုင်းတပ်တို့သွာလာလှုပ်ရှားနေကြတဲ့ဒေသဖြစ်ပြီးတအောင်တက်နဲ့မြမတမတော်တို့ကြားမကြာခဏတိုက်ပွဲဖြစ်လျက်ရှိတဲ့ဒေသလည်းဖြစ်ပါရဲ့ရှင်မြမဒီမိုကရေစီပွဲတော်အငြိမ့်ပြိုင်ပွဲကိုရန်ကုန်နဲ့မန္တလေးကအငြိမ့်အဖွဲ့40နီးပါးဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်ဒီသတင်းကိုတော့ MCN သတင်းတောက်ကြောကြားဟင်းကပြပို့ထားပါရဲ့ရှင်မြမဒီမိုကရေစီပွဲတော်အငြိမ့်ပြိုင်ပွဲနဲ့တက်ဆိုင်တဲ့စာနယ်ဇင်းရှင်းလင်းပွဲကိုအောက်ကလာ၄ရက်နေ့ကကြောက်တရာမျိုးနယ်မှာရှိတဲ့စန်ဒရယ်ဟိုတယ်မှာကျင်းပခဲ့ပါတယ်။ဒီတိုင်ပွဲကိုရန်ကုန်မြို့မှာအောက်ကလာ28ရက်နေ့ကနေ31ရက်နေ့အထိ၄ရက်ကြာကျင်းပမှာဖြစ်ပြီးမန္တလေးမြို့မှာအောက်ကလာ28ရက်နေ့ကနေ29ရက်နေ့အထိအုပ်စုပွဲစဉ်တွေရှင်ပြိုင်ကြမှာပါ။မန္တလေးမှာတော့28 29ဆိုဘာကြောင့်လဲဆိုတော့ရန်ကုန်အဖွဲ့များနေလို့အဲ့ဒါကအုပ်စုပွဲပေါ့နော်။ဒီကနေ့ရန်ကုန်က3သင်းထုတ်မယ်။မန္တလေးက3သင်းထုတ်မယ်။အဲ့6သင်းကရန်ကုန်မှာအပွဲတော်ရဲ့ပေါ့15နဲ့27အဲ့မှာကျွန်တော်တို့အခုရက်ဒီနေ့မနေ့ပဲကျွန်တော်တို့ဆုံးဖြတ်လိုက်တဲ့အချိန်မှာ2027မှာကျွန်တော်တို့ final ပွဲကျင်းပမယ်။2027 final ပွဲပြီးရင်တော့ကျွန်တော်တို့27ရက်နေ့မှာစုပေးမယ်။မြန်မာဒီမိုကရေစီပွဲတော်လို့အညီပေးထားတာဟာပြည်သူတွေကိုယ်တိုင်လုံမှကိုယ်တိုင်ရမယ်ဆိုတဲ့အတွေးခေါ်ကိုရရှိချင်တဲ့အတွက်ဖြစ်တယ်လို့ပွဲစဉ်စဉ်တို့ဦးစာကနာကပြောပါတယ်။ကျွန်တော်တို့တိုင်းပြည်မှာအရေးလည်းကြီးလာတာ။အဲ့ဒီဒီမိုကရေစီဆိုတာကသဘောကိုမပေါက်နိုင်သေးဘူးဖြစ်နေ။အဲ့တော့သဘောပေါက်ဖို့လိုတဲ့ကောင်းစဉ်တစ်ခုစဉ်းစားလိုက်တဲ့အခါမှာဒီဒီမိုကရေစီကိုသဘောပေါက်အောင်သဘောပေါက်အောင်မှလည်းခုနကကျွန်တော်ပြောတဲ့ do it yourself ပဲကိုယ်တိုင်လုပ်မှရမယ်ဆိုတာလေးကိုသဘောပေါက်စေခြင်းနဲ့အဲ့ဒါကိုသဘောမပေါက်နိုင်ကြဘူးညီမဒီမိုကရေစီပွဲတော်အနေတိုင်ပွဲရဲ့ final ပွဲစဉ်တွေကိုသင်ပါလား2021ရဲ့နေ့မှာရန်ကုန်မြို့မှာကျင်းပသွားမှာဖြစ်ပါတယ်စုပွဲကိုစတင်ပါလား21ရဲ့နေ့မှာကျင်းပမှာဖြစ်ပြီးအကောင်းဆုံးလူရှင်တော်အဖွဲ့အပါအဝင်စုဆက်ကိုပေးအပ်သွားမှာဖြစ်ပါတယ်ခင်ဗျာဆိုရငင်းငင်းရေးကော်မရှင်နဲ့အပြည့်ရက်တပ်ဖွဲ့တို့ UNFC တပ်ပေါင်းစုတို့ဩဂုတ်10ရက်ရန်ကုန်မှာတရားဝင်တွေ့ဆုံဆွေးနွေးကြဖို့နှစ်ဖက်သဘောတူခဲ့ပါတယ်။ချင်းမိုင်မှာဩဂုတ်4ရက်ကလုပ်ခဲ့တဲ့နှစ်ဖက်အလွတ်သဘောတွေ့ဆုံမှုအတွင်းရန်ကုန်မှာ6ကြိမ်မြောက်တရားဝင်ဆွေးနွေးကြပြီးသဘောတူခဲ့ကြတာလို့ငင်းငင်းရေးကော်မရှင်ကဦးလတ်မောင်ရှိကပြောပါတယ်။6ကြိမ်မြောက်ဆွေးနွေးမှုအတွင်း UNFC ကတောင်းဆိုထားတဲ့တိုင်းနိုင်ငံလုံးအပြစ်ခတ်ရက်စဲကြောင့်ပြည်ညာရေးအပါအဝင်အချက်၈ချက်ကိုညှိနှိုင်းဆွေးနွေးကြမှာဖြစ်ပြီး၈ချက်ပြည်လည်လျင် UNFC အဖွဲ့ဝင်တိုင်းသားတပ်ဖွဲ့၅ခုက MCA မှာလက်မှတ်ထိုးကြမှာဖြစ်ပါတယ်ရှင်။ပြည်ညာရေးဝန်ကြီးဌာနရဲ့ယာရုတိုပြောင်းရွှေ့နယ်အလုတ်ခန့်အပ်အမိန့်ကြော်ညာစာများကိုပြည်ညာရေးဝန်ကြီးဌာန website ဖြစ်တဲ့ www.moe.gov.mm ကနေပြင်ညာပေးသွားတော့မယ်လို့ပြင်ညာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ပြည်내တိုင်းအလိုက်ကြီးစုနိုင်ကြမှာဖြစ်ပြီးသက်ဆိုင်ရာပြည်내တိုင်းဒေသကြီးတွေကပြပို့လာတဲ့အပေါ်မူတည်ပြီးအ мян ဆုံးထုတ်ပြန်ပေးသွားတော့မယ်လို့ဖော်ပြထားပါတယ်။ပြင်ညာရေးဝန်ကြီးဌာနလက်အောက်ရှိအခြေခံပညာအစိမ့်ပညာနဲ့ဤပညာနဲ့တမွေးပညာစတဲ့ဦးစီးဌာန၃ခုမှာကျောင်းဆရာဆရာမပေါင်း၄သိန်းနီးပါးရှိပါတယ်ရှင်။
same day on Union Tashida to Madringo, Piri Piba Kidonia, Tishulila Naimo, Kidoson, a pit the Mac County for my Chabare. Didn't go, MCM Muya didn't out the Masuga, Yaku people Tavarishin. Skyline did that, Jikani Mune, Muya Shaji, Kali, Lamambo Masia, Dreamon, Dringo, Chinganga, Eri did that to Wago, Kidoson, a pit. Premier to the year to some pussy new Kajabare. Anyama, American Chisa as in Aya Gunine, Lane, Lia Migo, Chikami, Dida, Kanye, Lune Mubua, Tota, Mimazibu, season Nida Pibare. A Kanye Unit, don't not Dida, not the power layout, General Bruby Messenger, you need a letter day, the Pele Ganji, the Miabo, not to get Kung Kong Goma, and Madame Mata Labare near the Kupchete. Ari Nia, Labare, the Bawa, the other Dari Lessie, Ari Niao, General Tualu Lalu. အစင်ပြေအောင်ကပါလေခီးသွားတွေရောတီတွန်းဒီပအဲ့တဲ့တွေရောအလေးလားနိုင်အောင်ကျွန်တော်တို့ခီးသွားလုပ်ငန်းကိုကျွန်တော်တို့ဟောကြိုးစားနေပါတယ်အဲ့ဒီလိုလုပ်တဲ့အခါမှာလဲကျွန်တော်ခီးဒေတာခံနေပေါ့နော်ကျွန်တော်တို့ဒေတာအဲဒီစင်ရွန်ပါတယ်စင်ရွန်ပါဒေတာခံနေအကျိုးစီးပွားတွေဖြစ်ထောင်းအောင်ကျွန်တော်ယူဆိုလဲယူရဲ့ချက်နဲ့ခီးသွားလုပ်ငန်းကိုလုပ်ကြိုးစားခဲ့တာဖြစ်ပါတယ်တွင်မှာတွင်ကအ
when Pet thing get up to Bare. Good solution, Jamaluji, Dagama solution, Lodia, Shabare, the name Madalin, Loaka, Natanga, don't down I do a jar of jar, Jamal, the Zawini, like a cabbie there. Now, buying what an anky dollar, you long andy, Labido, Pumshu, do the chemist solution, Jamal, yet, Loaka, when we are laid down, and up chill. ကျမတို့ရဲ့ဇာဝင်းလေးလဲချောင်းချယ်မယ်အကျဉ်းနှမိုင်ပတ်လည်ရှိတဲ့တွင်မှာနေဟာပင်လယ်ရေမျက်နှာပြင်အထက်ရှေ့ရရှိပေအမြင့်မှာတည်ရှိပြီးစောင်းအာဒီမှာစောင်းကုန်းငတ်အမြောင်အမြားလာရောက်ခိုလုံလေးရှိတဲ့နေရာတစ်ခုဖြစ်ပါတယ်အဲဒါကြောင့်လက်ရှိအချိန်မှာဟိုတယ်နဲ့ခီးသွားလာရေလုပ်ငန်းကိုတွင်မှာတွင်ကိုခီးသွားစုံအဖြစ်သတ်မှတ်ဖော်ဆောင်မှုဒေတာတဝိုက်ကလမ်းပိုင်းနဲ့လျှ
ဖြစ်ပွားနေတဲ့ H1N1 တုတ်ကွေးရောဂါကူးစက်မှုကိုသတိနိုင်ရေးအတွက်အကူအညီပေးရေးအဖွဲ့တစ်ဖွဲ့ကိုတရုတ်အစိုးရကဆေးလွှတ်လိုက်တယ်လို့တရုတ်ကုန်သွယ်ရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်လူ14ဦးထိသေဆုံးထားပြီဖြစ်တဲ့ H1N1 တုတ်ကွေးရောဂါအကျွမ်းအရေးပေါ်လိုအပ်နေတာတွေကိုထောက်ပံ့ကူညီနိုင်မှုမြန်မာအစိုးရနဲ့တရုတ်ကပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါရဲ့ရှင်။ရန်ကုန်တိုင်းအတွင်းရှိရေသက်ဆက်ရုံပေါင်း20ကျော်ကိုရိုင်းနဲ့ရက်ကန့်သက်မရှိပိတ်သိမ်းလိုက်တယ်လို့အစားအသောက်နဲ့ဆေးဝါးကုကဲရေးဌာနကသတင်းထုတ်ပြန်ပါတယ်။တိုင်းတွင်းရှိလဲကူးမြို့နယ်နဲ့လှိုင်းမြို့နယ်တို့မှာရှိတဲ့ရေသက်ဆက်ရုံတွေကိုအစားအသောက်နဲ့ဆေးဝါးကုကဲရေးဌာနကဩဂုတ်လ1ရက်နဲ့3ရက်တို့မှာရှောင်းကယ်ဝင်ရောက်စစ်ဆေးပြီးပိတ်သိမ်းခဲ့တာဖြစ်ပါတယ်။ရက်ကန့်သက်မရှိပိတ်သိမ်းရေးယူခဲ့တဲ့တောက်ရည်တန်းတွေကတော့လှတရဖူနဲ့ရွှေဦးမှတ်တဆိတ်ရေတန်းတွေဖြစ်ပါတယ်ရှင်။ MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့ပြည်သတင်းတွေကိုစစ်စစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။MCN သတင်းဌာနကထုတ်လွှင့်ခဲ့တဲ့နေ့စဉ်ရုပ်သံအစီအစဉ်တွေကို www.mcntv.news မှာကြည့်ရှုနိုင်ကြမှာဖြစ်သလိုလူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News အမည်ဖြင့်ရှာဖွေကြည့်ရှုနိုင်ကြမှာပါ။ MCN နေ့စဉ်ရုပ်သံသတင်းအစီအစဉ်ကိုရှုစားခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ကျမကတော့ရှင်းမြတ်ပါရှင်။